Buddha Bhagavato Arahato Sama Sambuddha Namo Buddha Bhagavato Arahato Sama Sambuddha Namo Buddha Bhagavato Arahato Sama Sambuddha Uta Chai Chabiba သံဃာတော်ရှေသူမြတ်ဖျားဖျားသမီးတော်တို့အားမေတ္တာကရုဏာထားတော်အားဖြင့်တိသိသိထိုက်တည်များကိုတင် जा ပို့ချပေးပါယံ၄စွာစာယုတ်တေလျှောက်ထားအပ်ပါသည်ဖျားအဲ့တော့ခုနကကပ္ပယံကာရကဆေဦးအဲ့တော့ကပ္ပယံကာရကဆေဦးကဦးဇနုဝိနိမာရာဇဒိက္ခာဘုဆိုတာရှိတယ်အဲ့ဒီရာဇဒိက္ခာဘုကနေစဉ်သက်လာတဲ့ဥစ္စာ အဲ့တော့အဲ့ဒီဒိဋ္ဌာဘုမှာလာတဲ့ဖြစ်စဉ်လေးနည်းနည်းပြန်ပြောပြမှာပေါ့နော်ဦးဇနုဒီဒိဋ္ဌာဘုမှာတော်တော်လေးကိုရှင်းစရာပြောစရာတွေများပါတယ်အဲ့တော့ဒီမှာရှင်းခဲ့ရတော့နောက်ဝိထုံဝေကိစ္စမှာတော့တိတ်တော့အများကြီးရှင်းစရာတော့မလိုတော့ဘူးအဲ့တော့ဒိဋ္ဌာဘုမှာကဘယ်လိုလဲဆိုတော့ဦးဇနုဖြစ်စဉ်ကတတိယတယောက်ကသူကဘုန်းကြီးကိုတပါးကိုသင်္ကန်းလူချင်းတယ်လူချင်းတော့သူကိုယ်တိုင်မ
เนาะသင်္ကန်းသွားလူးဆိုပြီးတော့ပတ်စံပေးလိုက်တာအဲ့ဒါကိုအလုပ်သမားလေးကလည်းငပြင်းလေးလားမသိပါဘူးเนาะသူကသင်္ကန်းမဝယ်ဟိုသင်္ကန်းမဝယ်ဘဲနဲ့ဟိုဖုန်းကြီးစီကိုသွားပြီးတော့အရှင်ဘုရားเนาะဟိုသင်္ကန်းဖိုးပတ်စံပါဘုရားဆိုဆရာတော်ပတ်စံသွားကတ်တယ်เนาะသင်္ကန်းကတ်မှာသင်္ကန်းမကတ်ဘဲနဲ့သင်္ကန်းဖိုးပတ်စံပါဆိုပြီးပတ်စံသွားကတ်တယ်အဲ့ဖုန်းကြီးကလည်းဒကာကြီးเนาะယဟန်ဆိုတာဝိတုငွေမကန်ဘူးဝိတုငွေမအပ်စားဘူးဦးဇင်းတို့ဝိတုငွေလို့မခံပါဘူးဟောဝိတုငွေညင်းတယ်ဒါဦးဇင်းတို့ယဟန်ဝင်းဒီရဲ့ထုံးစံပဲဝိတုငွေအဲ့လိုမျိုးလာလူခဲ့ရင်တော့အရှင်ဘုရားဝိတုငွေလူပါတယ်ဘုရားလို့ပြောရင်ဦးဇင်းတို့ပြောရမယ့်စကားကတော့ဦးဇင်းတို့ဝိတုငွေလို့မခံပါဘူးဦးဇင်းတို့အဆက်တဲ့ PC ကိုဒါလူခံပါတယ်လို့ပြောရတာပေါ့ယဟန်တိုင်းမပြောမနေပြစ်မနေပြောရမယ့်စကားဦးဇင်းတို့ကအဆက်တဲ့ PC ကိုပဲလူခံပါတယ်အဲ့လိုပြောရတာပြောတော့ခုနကတကားကပတ်စံလာလို့တကားနည်းနည်းထွန့်တက်တယ်အရှင်ဘုရားအဲ့လိုဆိုရင်ရှင်ဘုရားမှာကပ္ပယာရှိသလားဟောတော့မေးတယ်နော်နင်းအထွတ်တက်လာအဲ့တော့အဲ့လိုတော့မေးတက်ဖို့တော့လိုတာပေါ့ကပ္ပယာရှိလားလို့မေးတက်ဖို့လိုတာမေးတော့အဲ့ဒီအချိန်မှာတခါတရောက်ကရောက်လာတယ်အဲ့တော့ကပ္ပယာဆိုတာကနော်ခုနကကြောင်းမအမြင်နေမှာမဟုတ်ပါဘူးဘယ်သူ့ကိုမဆိုကပ္ပယာလောက်ခိုင်းလို့ရတယ်အဲ့တော့အဲ့ဒီအချိန်မှာပဲတခါတရောက်ကကြောင်းကိုရောက်လာတော့အဲဒီတခါကြီးကဥစဉ်ကပ္ပယာပဲဆိုပြီးတော့အဲ့ဒီကြောင်းကိုရောက်လာတဲ့တခါကြီးကိုလက်ညှိုးထိုးလိုက်တယ်ခုနကမျက်မှောက်ကပ္ပယာနော်ဒါမျက်မှောက်ကပ္ပယာယဟန်ညုံမျက်မှောက်ကပ္ပယာအဲ့တော့ဒီတခါကြီးကဥစဉ်ကပ္ပယာပါဆိုတော့အဲ့ပထမလာလို့တဲ့ကကြီးကကပ္ပယစီမှာဝိတုငယ်အဲ့အဲ့ပြီးတော့အရှင်မယားတပြီးတော့ကပ္ပယစီမှာဝိတုငယ်အခက်ပြီးအရှင်မယားအလိုရှိတဲ့အခါမှာလူခံပါဆိုပြီးတော့ရှောက်ပြီးတော့ပြန်သွားရောကပ္ပယကဟိုပထမလာလို့တဲ့ကကြီးကပြန်သွားရောနောက်သူ၆ပတ်ခဲ့တယ်နော်လူခံပါဆိုပြီးတော့၆ပတ်ခဲ့တယ်အဲ့တော့ဒါယဟန်ညွန်းနဲ့ကပ္ပယဖြစ်တဲ့ကြောင့်ဦးဇင်းတို့ခုနကမှတ်မိလားဘယ်နှချိန်တောင်းအောင်ပြောခဲ့တော့၆ချိန်၆ချိန်တောင်းအောင်အဲ့တော့အဲ့ဒါနဲ့ခုနကယဟန်ကနေပြီးတော့သင်္ကန်းသွားတောင်းတယ်တကကြီးကျုပ်ဦးဇင်းမှာသင်္ကန်းအလိုရှိပါတယ်လို့ပြောတယ်နော်အလိုရှိပါတယ်ပြောရတာပြောတော့ဟိုကမလူအကေးအလိုရှိပါတယ်လို့ပြောလို့လူခန့်ရင်တော့ဒါကောင်းတာပေါ့နော်သူပြောကြမလို့အဲမလူသေးဘူးဆိုရင်နောက်တစ်ခေါက်သွားရဲ့နောက်တစ်ခေါက်သွားတောင်းနောက်တစ်ခေါက်သွားတောင်း6ခါတိတိပါးစပ်နဲ့သွားတောင်းလို့ရတယ်အဲအဲ့ဒီနေရာမှာဦးစင်းရခွန်းတာ6ခါလို့ပြောလိုက်တာကတကယ်တော့သူက3ချိန်3ခါသူကရက်ပြီးတောင်းတဲ့နီးနဲ့ပါးစပ်နဲ့တောင်းတဲ့နီးလို့နှမျိုးခွဲထားတယ်ตัวบะแซ่เนี่ยตะตะปอเนาะติงแกหลูชิบาเรဆိုပြီးတော့บะแซ่เนี่ยตะตะต้องมั้ยဆိုလို့ရှင်6ချိန်တိတိต้องနိုင်တယ်အကေบะแซ่เนี่ย3ချိန်ပဲต้องมั้ยဆိုလို့ရှင်ဥစ္စာတို့ရက်လို့ရသေးတယ်เนาะ6ချိန်ရက်လို့ရတယ်บะแซ่เนี่ยက3ချိန်ต้องมั้ย6ချိန်ရက်มั้ยตัว6ချိန်ရက်ဆိုบะแซ่ကမပြောဘူးตัวအရှိမသွားရက်နေလိုက်တာဘာမှမပြောဘူးကပ္ပယာရှိမသွားမတ်တက်ရက်နေလိုက်အဲ့တမတ်တက်ရက်တဲ့ခါမှာကပ္ပယာမေးလိုက်ဘာလို့ရှိပါသလဲမေးလိုက်အဲ့ခါကျမှသူကဘာလို့ရှိပါလဲလို့ပြောလို့ရတာအဲ့သူမပြောဘူးဆိုရင်နောက်တရရထိုက်သွားရအောင်နောက်တရရထိုက်သွားရအောင်အဲ့လိုမျိုး6ချိန်တိတိရက်လို့ရတယ်အဲ့တော့ပါးစပ်နဲ့တောင်းမယ်ဆိုရင်ပါးစပ်နဲ့တက်တက်3ချိန်တောင်းလို့ရတယ်6ချိန်ရက်လို့ရတယ်အဲ့တော့မရက်ဘဲနဲ့တောင်းမယ်တက်တက်ဆိုရင်တော့ဒါဦးဇင်းတို့6ချိန်တိတိပါးစပ်နဲ့တောင်းလို့ရတာဘာလို့လဲဆိုတော့ရက်တာ2ချိန်တိပါးစပ်နဲ့တောင်းတာ2ချိန်နဲ့ညီမျှတယ်လို့စာပေထဲမှာအဆိုရှိတယ်နော်အဲ့တော့2ချိန်ရက်ချင်းတိ2ချိန်တောင်းချင်းနဲ့ညီမျှတယ်ဆိုတော့ခုနကအကြောင်းဦးဇင်းကရက်ချင်း6ချိန်ကိုနော်တောင်းချင်းနဲ့သွားပြီးတော့လွတ်လိုက်တဲ့ခါကျတော့6ချိန်ဖြစ်သွားတောင်းချင်းကနော်တောင်းချင်းက6ချိန်ဖြစ်သွားတာအဲ့တော့မတောင်းမဲနဲ့အရက်တက်တက်ဆိုလို့ချင်းဘယ်နေရက်ဖြစ်သွားမလဲဆိုတော့7ချိန်ဖြစ်သွားတာခ
ခုနတောင်းချင်းက6ချိန်မလားခုနကတောင်းချင်း6ချိန်ဆိုတော့အဲ့ဒါကိုရက်ချင်းနဲ့သွားမြောက်လိုက်မယ်ဆိုလို့ချင်းဆိုလို့တစ်ချိန်တောင်းလို့ချင်းတစ်ချိန်ရက်ချင်းနဲ့ညီမြတယ်ဆိုတော့6ချိန်တောင်းတယ်ဆိုတော့12ချိန်ရက်လို့ရတယ်အဲ့ကြောင့်အတောင်းတစ်သက်ဆိုရင်12ချိန်6ချိန်အရက်တစ်သက်ဆိုလို့ရှိရင်12ချိန်အကေထွက်ထွက်ခွဲမယ်ဆိုရင်အတောင်း3ချိန်အရက်6ချိန်အဲ့လိုဖြစ်သွားတယ်နော်အတောင်းထွက်အရက်ထွက်ဆိုရင်တော့အတောင်းတစ်သက်ဆိုရင်အတောင်းက3ချိန်တောင်းရက်တာက6ချိန်ရက်အဲ့နှစ်ခုပေါင်းလိုက်မယ်ဆိုလို့ချင်းအရက်တစ်သက်12ချိန်အတောင်းတစ်သက်6ချိန်အဲ့လိုဖြစ်သွားတာနော်အဲ့လိုဖြစ်သွားတာအဲ့တော့မစက်နဲ့မတောင်းဘူးရက်ပဲရက်မယ်ဆိုရင်12ချိန်တိတိရက်ခွင့်ရှိတယ်ပေါ့လုံးဝမရက်ဘူးတောင်းမဲတောင်းမယ်ဆိုလို့ချင်းတော့6ချိန်တိတိတောင်းလို့ရတယ်ပေါ့ထဝက်ထဝက်ဆိုရင်တော့3ချိန်တောင်း6ချိန်ရက်ပေါ့အဲ့လိုမျိုးသူကလုခွင့်ရှိတယ်ပေါ့ကျွန်တော်မာကတော့ဆယ်တော်ကြီးဒီမှာတခါအဲ့လိုမျိုးကြုံမှုတယ်ဆယ်တော်ကြီးရဲ့စာအုပ်ထဲမှာဖတ်ဖူးတယ်ပေါ့နော်ကပိယာကြီးဥကြော်ဝင်းဆိုတာဆယ်တော်ကြီးရှင်တော့အဲ့တော့ကပိယာကြီးဥကြော်ဝင်းကအသက်ကြီးတော့မေ့ပြီလေသူကတခါတခါမှရရနော်ဆရာတော်ကြီးတော့ပစ္စည်းလေးပါကပ္ပယာစီမှာလူခဲ့တယ်ကပ္ပယာကြီးကဆရာတော်ကိုမချောက်ဘူးမေ့သွားပစ္စည်းလေးပါမချောက်ဘူးမေ့သွားကပ္ပယာဆရာတော်ကြီးကတိတယ်နော်ဟိုတိတယ်ဆိုတာကအရင်မြတ်တော့တခါတခါမှလည်းပြောခဲ့မယ်နဲ့တူပါတယ်တော်ဆရာတော်ကြီးကအဲ့ဒါကပ္ပယာရှင်မှာသွားရက်တယ်ကပ္ပယာဆောင်သွားပြီးတော့ကပ္ပယာကြီးကဆရာတော်ကြီးလာရက်တာကိုသဘောမပေါက်တခါတခါမှလည်းဝင်းနေမသိတော့နော်အဲ့တော့ဆရာတော်ကြီးလာရက်တော့ဆရာတော်ကြီးဘာလာရက်လုံနေလည်းမသိဘူးပေါ့နော်သူကကပ္ပယာကြီးကထွက်မတွေ့ဘူးဆရာတော်ကြီးလာရက်နေတာကိုထွက်မတွေ့ဘူးဘာဆရာတော်ဘာလာလို့လည်းမသိရက်နေတယ်ပေါ့ဆိုတော့နောက်တစ်ဆရာတော်ရက်အလာကပ္ပယာထွက်မလာတော့ပြန်သွားပြန်ကောနောက်တစ်ရက်ဆရာတော်ပြန်လာပြန်ရက်ဆိုတော့အဲတတိယနေ့လောက်ကြာမှာကပ္ပယာကြီးကမဟုတ်သေးပါဘူးဆရာတော်ကြီးတခုခုလိုချင်နေတူတယ်ပေါ့အဲကြာမှာဆရာတော်ဘုရားနော်ဘာလို့ရှိပါသလဲဘုရားဆိုတော့ကပ္ပယာအခါကျတော့၆မှာအဲခါဆရာတော်ကြီးအခါကျတော့မိန်တာပေါ့နော်ဆိုတော့အဲ့လိုမျိုးမချောင်ဘူးဆိုလို့ချင်းဆိုလို့၆ကျင်းအဲ့လိုမျိုးရက်လို့ရတယ်ပေါ့နော်၆ကျင်းရက်၃ကျင်းတောင်းပေါ့နော်လို့ရတယ်ဆိုတော့ခဏကအကြိမ်ပဲများနော်အဲ့လိုသင်ငန်းကိုလုံး6ကြိမ်တောင်းလို့လည်းမရဘူးတော်မဆက်2ကြိမ်ရက်လို့လည်းလုံးဝမရဘူးဆိုလို့ရှိရင်မလုပ်ရမလဲပေါ့မလုပ်ခွင့်ရှိတယ်လဲပေါ့ဆိုတော့ထက်မတောင်းရတော့ဘူးထက်တောင်းလို့ရှိရင်ရလာတဲ့ PC တွေမှာ asset တော့စွန့်ရမယ်အတောင်းလုံသွားပြီပေါ့နော်အတောင်းလုံတဲ့ PC တွေသူတို့နေတိကိလို့ခေါ်တယ်စွန့်ရတော့မယ်ဒါအကြိမ်များသွားပြီပေါ့အဲ့တော့အကြိမ်ရွေးဆက်မတောင်းတော့ဘူးကဲတောင်းတာ6ချိန်လည်းပြည့်သွားပြီစက်မတောင်းရတော့ဘူးကပ္ပယာလည်းမလူတော့ဘူးဆိုတော့အလူရှင်စီကိုပြန်ကြောင်းကြရမယ်တဲ့နော်ဒကာကြီးဒကာမကြီးတို့ဒကာကြီးတို့လူခဲ့တဲ့ PC ဒီဥစဉ်အတွက်အသုံးမဝင်တော့ပါဆိုပြီးတော့ပြောပေးရမယ်နော်ဒကာဒကာမတွေရဲ့ PC အလေးလေးမဖြစ်အောင်ပြန်ပြီးအတည်ပေးရမယ်ဒကာဒကာမတို့လူခဲ့တဲ့ PC လေးပါဒီဥစဉ်အတွက်အသုံးမဝင်ပါဆိုပြီးတော့အကြောင်းပြန်ကြားပေးရမယ်အဲ့တော့ဒကာဒကာမတွေကအဲ့တော့တို့ကပ္ပယာစီကပြန်ယူရှင်လဲယူပေါ့မဟုတ်ရင်လည်းဘာဖြစ်လို့လဲဘာလဲတို့စုံစမ်းတဲ့ခါမှာအကြောင်းကြောင်းသိလို့ရှိရင်လည်းဒကာဓမ္မတွေကပြန်၆ပြေးခိုင်းရင်လည်းရတယ်ပေါ့နော်၆ပြေးခိုင်းလည်းရတယ်အဲ့ဒါရာဇသက်ခေါမှာလာတဲ့ပုံစံပဲပေါ့အဲ့တော့ကပ္ပယကာရကကမလူပဲနဲ့မလူပဲထားတယ်ဆိုလို့ရှိရင်ဒါဒကာဓမ္မတွေကိုပြန်ပြီးအကြောင်းကြားမဲ့တာဝန်ဒီဘုန်းကြီးတွေမှာတာဝန်ရှိတယ်တချို့ဒကာဓမ္မတွေကဟိုမေးတယ်လေဟာကပ္ပယလိန်သွားရင်ဘယ်လိုလုပ်မလဲပေါ့ဒါကပ္ပယကခိုးသွားရင်ဘယ်လိုလုပ်မလဲဆိုတော့ကပ္ပယဒကာဓမ္မတွေကိုပြောလို့ရတယ်လေနော်ခုနကဒကာဓမ္မတွေကိုပြောခွင့်ရှိတယ်ပြောရမယ်အသိပေးရမယ်အေးတို့ဒကာဓမ္မတွေလူခဲ့တဲ့ပစ္စည်းလေးပါဦးဇလို့အတွက်အလုံးမဝင်ဖြစ်နေတယ်ဆိုတဲ့အကြောင်းကိုအကြောင်းကြားပေးရမယ်အကြောင်းမကြားရင်ယဟန်နေမှာအာဘက်တင်နေတာတာဝင်းနေခြင်းဝတ်တစ်ခုပဲမြတ်စွာဘုရားမြတ်စွာဘုရားနှုတ်တစ်ဖက်ကိုအစဉ်ပြောင်းလုပ်ပေးထားတာတက္ကရာမတွေကိုလည်းအလကားတန်ဖြစ်စေခြင်းမူတန်ဃာတော်တွေကိုလည်းအသုံးတက်စေခြင်းတယ်ဒါတော့မြတ်စွာဘုရားကဝင်းနေကိုတိကျအောင်လုပ်ပေးထားတာအဲ့တော့ကိုတို့အသုံးမဝင်ဘူးခုနကတော့ကပ္ပယကမေ့လို့ဖြစ်တယ်နော်တမင်တကာမလူပဲနေရေးဖြစ်စေပေါ့အလူရှင်တွေကိုပြန်အပီပေးပေးရတာအဲ့လိုဆိုလို့ရှင်တော့ဆိုလို့အလူရှင်တွေကပြန်ရောက်လာပြီးတော့အဲ့ဝိထုငွေကိုပြန်ယူရင်လည်းယူပေါ့သို့မဟုတ်ရင်လည်းအကျိုးကြောင့်မေးမြန်းစုံစမ်းပြီးတော့အစ်စ်ပြန်၆ထားပြင်းရင်လည်းဒါအဆက်သွားတာပေါ့နော်ဟေးအဲ့ဒါရာဇသိက္ခာပုံမှာလာတဲ့ဒါဖြစ်စဉ်တွေတခုပေါ့အဲ့ဒါကိုအကြောင်းပြုပြီးတော့ခုနကအထက်ကနာဆရာကဒီကပ္ပယ10ယောက်ဆိုပြီးတော့ဒါအကျယ်ဖွင့်ရေးစားလိုက်တာကပ္ပယ10ယောက်ရှိတယ်အဲ့တော့ခုနကပါဠိတော်မှာဓာတ်ရိုက်လာတဲ့ဥစ္စာကယဟန်ကညွှန်ပြလိုက်တဲ့ကပ္ပယမဟုတ်လို့ဒီဝိနိသိက္ခာပုံမှာ6ကြိမ်ထက်ပုံမတောင်းရဘူးလို့ပြောတာတဲ့အဲ့ကြေကပ္ပဒဂရဂမတွေကသူ့ဘာသူကပ္ပယစီမှာအထားကပြီးတော့ပစ္စည်းလေးပါလူခံပါလို့၆ခဲ့ရင်တော့ဒါ6ကြိမ်တည်းမကအကြိမ်များစွာကန့်သက်ချက်မရှိမရမချင်းတောင်းလို့ရပါတယ်ဆိုပြီးတော့ထက်ကနာဆရာများကဖွင့်ထားတာ။နောက်အကြောင်းခုနကယဟန်ညွန်၄ပါးနဲ့တမန်ညွန်ကပ္ပယညွန်ဒီတက္ကရာကမညွန်နဲ့ကပ္ပယ၄ယောက်မှာယဟန်ညွန်၄ယောက်က6ကြိမ်တည်းပုံမတောင်းရဘူး။တက္ကရာကမတွေညွန်ပြတဲ့ကပ္ပယကြတော့အကန့်အသတ်မရှိအချိန်မရွေးအချိန်အေအတွက်မရှိတောင်းခွင့်ရှိတယ်ဆိုပြီးတော့ဒီလိုခွဲထားတယ်ပေါ့နော်။အဲ့တော့ခုနကဟိုမိကုမေးချင်တဲ့တက္ကရာရှင်ခဏမေးပါအောင်မေးကုမေးပဲဥစ္စာလေးနည်းမေးကြပါအောင်။ဒကမရပါတယ်ဒကမရလုတ်ခင်းရှိပါတယ်
ရှိပါလားအခုနအဆအောင်စီမံပေးတာဆိုတော့လေဘယ်သူပဲဖြစ်ဖြစ်လုပ်ခွင့်ရှိပါလားဆရာတော်ဘုရားနဲ့တော့ယောဂီအလုံးမင်္ဂလာပါကျွန်တော်ကတော့ယောဂီဥက္ကုံစုဖြစ်ပါတယ်ခုနကဆရာတော်သင်နဲ့ကပ္ပိယထံမှာ6ကြိမ်တည်းပို့ပြီးတော့မတောင်းအောင်လို့မိန်ထားပါတယ်အဲ့ဒီမှာနည်းနည်းမရှင်းတာကအကယ်လို့များဒကာဒကမတွေကလှူထမ်းထားတဲ့တဟိုးသာပေါ့ငွေကများအမောင်များပြီးတော့ဘုံဘုံကဒီ၅ကြိမ်အတွင်းမှာအလူခံတဲ့ပတ်စံနည်းနေမယ်ဆိုလို့ရှိရင်ဟိုအလူလှူထားတဲ့ပတ်စံတွေကများတာအလကားဖြစ်သွားနိုင်တယ်လို့တပြည့်တော်မှာသဘောတက်ရောက်နေတဲ့အတွက်ဒါလေးကိုရှင်းရှင်းလင်းလင်းသိရန်အတွက်အမေ့ချင်းဖြစ်ပါတယ်အဲနောက်ပိုင်းသိရတာကတော့ပစ္စည်းတစ်ခုအပေါ်မှာပဲ6ကြိမ်တောင်းရတယ်လို့ဟိုသဘောပေါက်ပါတယ်ဒါလေးကိုအခြားသောယောဂီများပါသိရှိရန်အတွက်ပြန်လည်ရှင်းပြပါလို့အဲ့ဒီမိကွာဦးဇင်းတို့ဝီနီးချလို့ရှိရင်မကြအမေးခံရတဲ့မိကွန်းတစ်ခုပေါ့ဦးဇင်းတွေခဏခဏမေးတာပေါ့6ကြိမ်တောင်းဆိုတော့ဥပမာဆွေးရပါဆိုတကာမတစ်ယောက်ကဟိုတသိန်းနံပစ္စည်းလေးပါလူခဲ့တယ်ပေါ့ဆိုတော့ဟိုအလူခံတာကဥပမာတသောင်းပဲလူခံတယ်ပေါ့တခါတောင်းရင်တသောင်းဆိုတော့6ကြိမ်ပဲတောင်းမယ်ဆိုတော့6တောင်းပဲကုန်ပါပေါ့ကျန်တဲ့4တောင်းမှလူခံရတော့ဘူးလားပေါ့လေမိလို့အဲ့တော့ခုန6ကြိမ်ဆိုတာကပစ္စည်းမလူလို့အဲ့ဒီပစ္စည်းတခုရဖို့အတွက်ကို6ကြိမ်ထက်ပိုမတောင်းအောင်ဆိုတော့ပြောချင်တာလို့ပါနော်ပစ္စည်းတခုသွားလူခံတယ်အလူခံတဲ့အခါကျတော့ကပ္ပိယမလူမလူတဲ့အခါကျနောက်တစ်ခေါက်သွားထက်ရဲ့အဲ့လိုမျိုးပြောချင်တာမရမချင်းဟိုပစ္စည်းတခုတောင်းဖို့အတွက်ကို6ကြိမ်ထက်ပိုမတောင်းအောင်လို့ပြောချင်တာပဲအဲ့ဒါကိုပြောချင်တာအဲ့တော့အဲ့ဒါကိုနားလည်မှုလွဲတဲ့အခါကျတော့ဘယ်လိုပဲဖြစ်ဖြစ်6ကြိမ်ထက်ပိုမတောင်းအောင်ဘူးလို့ထင်သွားတာသူကဒါကပစ္စည်းမရလို့မြတ်စွာဘုရားကဒီလောက်အထီကိုသွားပြတောင်းခွင့်ရှိတယ်လို့ပြောခင်ဟိုလူစကားနဲ့ပြောမှဆိုရင်နားဖို့နားစားလုပ်ခွင့်ရှိတယ်ပေါ့ဟုတ်တယ်လားသူကနော်အဲ့တော့နားဖို့နားစားလုပ်ခွင့်ရှိတယ်ပေါ့အဲ့တော့ခုနကတခါတောင်းလုံးလို့တောင်းရခဲ့ပြီဆိုပြီးပြီဒါတစ်ခေါက်ပြီးသွားပြီအဲ့လိုမဟုတ်ဘူးသူကအဲ့လိုမဟုတ်ဘူးပြီးသွားရင်ဒါပြဿနာနောက်တစ်ခေါက်ထပ်တောင်းအဲ့ PC မလူသေးဘူးဆိုရင်6ခေါက်ဒီတောင်းလို့ရတယ်လူပြီးသွားရင်ပြီးသွားရင်ဒါပြီးသွားနောက်တစ်ခေါက်အဲ့တော့ကိုယ့်ရဲ့အမောက်မကုန်မရှိရင်လူခံလို့ရတယ်သူဖိတ်ထားတာကဒီအမောက်သူကတန်ဖိုးဖိတ်ထားတာဖြစ်တဲ့ကြောင့်အဲ့တန်ဖိုးမကုန်မရှိရင်လူခံလို့ရပါတယ်နော်အဲ့ဒါဒီ PC တစ်ခုမရမရှိတော့ကိုပဲ6ကြိမ်လို့ပြောတာပါတကယ်ပြောတာမေယုံလားမေးမယ်တော့ခဏတက္ကမကြီးပါပြီးတော့နာမယ်ရှင်ဘုရားပစ္စည်းလေးပါလျှောက်တဲ့အခါမှာလဲကိုကပစ္စည်းလေးပါကိုဟိုအလှခံပုဂ္ဂိုလ်ခံတဲ့အခါမှာတပည့်ဒီတော်တို့ဘက်ကအလူတတ်နိုင်တဲ့အမောက်ဖြစ်အောင်လို့စွန့်နိုင်သေးဆိုတာလေးထည့်ပြီးတော့ရှောက်တာလေးကိုရှင်းပြပေးပါဖေ။အဲ့လေအဲ့ဒါတော့ဒီလိုရှိတယ်လေကိုကဟိုစွန့်နိုင်သေးဟိုပေါ့တော့တပည့်တော်ဟိုစွန့်နိုင်တလောက်လူတန်းပါမယ်ဖေဆိုတာမျိုးရှောက်လိုက်လို့ခါကြတော့ဒါကိစ္စမရှိပါဘူးမထည့်လည်းတော့မမှန်ဖြစ်ဘူးကိုကမှယူတာမန်လေးပဲပစ္စည်းလေးပါဟိုလူခံပါဖေလို့ဖိတ်လိုက်တယ်ပေါ့ဖိတ်လိုက်တော့အကေဘုန်းကြီးကအလိုက်မကန်းစိုးမသိပြီးတော့အမောင်မြမြလူခံမယ်ပေါ့နော်နည်းနည်းမနိုင်ဝင်ကြီးတခုကိုလာလူခံမယ်ဆိုရင်ကိုကပြောလို့ရတယ်ဘာမှမဖြစ်ဘူးရှင်မြတ်တပြည့်တော့အလောက်ကတော့မနိုင်ဘူးဖေဟာပုတ်ပလင်လင်ဖြောက်ပလက်လို့ရတယ်ဘာမှမဖြစ်ဘူးအဲ့တော့အဲ့ဒါကိုဘာမှမဟုတ်ကိုကတိတိကျကျပြောချင်တယ်ဆိုရင်လည်းဘယ်လောက်တန်ဖိုးပါလို့ကန့်လိုက်လိုက်လည်းရတယ်ဒါမှခုနလိုဆွတ်တယ်တလောက်လို့ခံနိုင်လိုက်ရင်လည်းပြောရတာပိုကောင်းသွားတာပေါ့လေနော်အဲ့ဒါတော့ပိုရင်ကြီးတယ်ပေါ့နော်ဟို၆ခဲတဲ့ကောကိုကဆွတ်နိုင်တလောက်လူတန်းပါမယ်ဖေဟာလို့၆ထားလိုက်တော့စကားခံနာပြီးသားဖြစ်နေတော့ပိုကောင်းသွားတာပေါ့နော်အဲ့ဒါတော့ပိုကောင်းသွားတယ်တကယ်တော့ကိစ္စမရှိပါဘုန်းကြီးကခုနလိုအလိုက်မသိလို့တန်ဖိုးများများလူခံခဲ့ရင်လည်းကိုကဒီလောက်ကတော့မနိုင်သေးဘူးဗျာမနိုင်ဘူးပေါ့ဗျာနော်အဲ့လိုမျိုးပြန်၆ခွင့်ရှိပါတယ်မမှမဖြစ်ပါဘူးအာနာစရာမလိုပါဘူးဒါတော့မေကုမေမေရောက်ရှိပါသေးတယ်လားတဲ့နဲ့တောင်းလေးကအဲ့တော့ဆိုတော့ခုနကဟိုလေဒီဆရာတော်ရဲ့ဆောင်မုတ်ကလေးတောင်းတဲ့ကြောင်းလာနေတဲ့ထပ်ဖြစ်ရကြအောင်နော်
คนเราต้องปีด้วยร่างกายบาลเลยลุยยี่แข็งยี่เอสโซนี่เส้นเส้นปากกางเลยฮะล่ะอันนี้มาปีด้วยอ๋อเหรออ๋อเดี๋ยวมีอะไรนะเมียเมาเมียกวยจันทร์นะด้วยช่างพวยเอาเงี้ยเลยโอปีเออคนนั้นก็โอ้เช้าเจนดาวมาเนี่ยสุดาลีเนี่ยเนี่ยยี่จี้ยาวไปเนาะตรงเจนดาวเอ๋เช้าเจนเย่ตรงเจนดาวเอ๋เช้าเจนเย่ตรงเจนดาวเอ๋ชาวเจียงเย่พ่อเอ๋ยยังยงเล่ตงเจียงตงเอ๋ยชาวเจียงเย่พ่อเอ๋ยยังยงเล่ตงเจียงตงเอ๋ยชาวเจียงเย่พ่อเอ๋ยยังยงเล่ไอ้เราจะเห็นอยู่ในกบิยาส่วนใหญ่ก็จะรู้ประเทศเนี่ยต้องเจียงตองรู้ยาเลยเช่าเจียงยาลู่ยาเลยเกิดมาเยอะเช่นบุต้องแต่ส่วนใหญ่เราเช่าเจียงตองรู้ยาเลยมาตองบุเยอะแต่ส่วนใหญ่เราเส้นเจียงยาลู่ยาเลยบุอารมณ์เล่นน่าเล่นท่าบุเนาะเอาไปไอ้เราจะรู้เนี่ยนั่นเลยเราพิเศษเปล่าเลยเปล่าไหมเราแข่งใจเลยสับโยมาสุดเลยวิธีงี้เนี่ยพัฒนาไปเราจะรู้ตอนนั้นเรามาก็วิธีงี้ก็ยังยึดจีบาร์เลยอุตโนเลบุตรยาเซโรจีก็บาดเจ็บหูเลยสุดหรอวันนี้อาเบะอาพินโดดีวิธุงเวลูกแค่ไหนสุดเลยอาเบะก็รอปาซีอาเบะลูกขอเลยบ่เนาะอาเบะคนนั้นคู่แท้มาสุดหรออะไรเล่ามาไม่ชีด่ะตัวเงยสมว่าดูบาดีอาเบะขอเลยบอกตัวดาพี่บ่โอ้ดูบาดีสุดราก็ดูบาดีอาเบะสุดราก็อุตโนยิซียาริบอระมาฮูเบนเลือกจังยิซียาบอระยิซียาฮาดาริบอระแต่แกเส้นมาฮาดาบอระเราเกิดจะไม่ชิวมาฮูมาแม่เบนฮาดาตบ่ยี่สิยาเนี่ยเล่าเบียวราบมาห้องมาแม่เนี่ยยี่สิยาเล่าเบียวราบอยู่กูจะโน่ยังเนี่ยเบียวกาวมาแต่ทุกบาทีเราขอเลยทุกบาทีอาเป็ดเนี่ยยี่สิยามันเล่ากาวมุบเนาะไอ้เนาะเงยส่งอะไรกันเป็นนั่นก็ทุกแกอาเป็ดเราขอเลยแต่ถ้ามันไม่ได้โดนเนี่ยเราดีเราเนาะแต่นี่ชอบเบียวไม่สวยยังเนี่ยโดนเนี่ยไม่ได้โดนเนี่ยสกับเบียวยังเนี่ยไม่ได้โดนเนี่ยเราก็เลยทุกแกอาเป็ดบ่ทุกกระตาสุดาดูสุดากามะกาวเนี่ยอุตส่ากระตาสุดาพิวดาเรามะกาวตั้งพี่เราเดี๋ยวเราเลือดที่เราสูดเราทุกกระทุกบาทีสุดาก็ดูสุดามะกาวนาก็บาทีตาสุดาเบียวสุดาเรามะกาวเนี่ยเป็นสกามโยราปอนะยี่สิบลูกจะมียี่สิบยาโยราก็ทุกบาทีน้ำยันนอนนี่น้ำมันเต้นนอนในลูกนี่ลูกดาทุกแก่อะไรเราอย่างเจียมยายไปทุกแก่กันน้ำยายชีเลยน้องนักการศึกษาปาริจิตนี่อาเบสุดาชีเลยตัวดีชาดีตนาจาเรอุสานบอกว่าเราลีกุชีเลยบอกน้องนักการศึกษาปาซิขอเลยบอกนะปาซิคุณอาโฮเดคาอะไรปาซิกับโยบีบีกูโดซิกูจ้าซิได้แต่พอนะปาซิบอกมิโลเจียวสโลทงเนซีสุราชีเลยทงเนซีสุราก็ที่อาเบะคนนักกูแท้มาเอาเอาอาเบะงากูแท้มาตัวจีซงขาวบ่ตัวเอาอาเบะงากูแท้มาขาวสองพี่รู้ตัวทงเนซีเลยขอเลยอ่ะพี่จีเดียร์รู้อะไรละทงเนซีสุราก็สกานนลงป้องท่าละทูละอิสยาทูละสุราจีมาตัวอิสยาสุราอ่ะพี่ไอ้ดอกไอ้ดอกนักกูป้องนะครับจะทงเนซีเลยจะขออ่ะพี่จีบ่เนาะทงเนซีสุราอ่ะพี่จีละตัวเอาอาเบะงากูแท้มาจีซงอ่ะพี่รู้ขอเลยทงเนซีเป็นที่อภิญญามาตั้งงานดิเดสุราชีเลยตั้งงานดิเดสุราก็ตัวยูยูกูจ้าลมยาเราตั้งงานเนี่ยกูจ้ามาเจ้าเดียอาเป็นยูตัวแต่บ้านเนี่ยเต็มเต็มหมดเลยตั้งจ้าลมยาเราตั้งงานอะไรมากรรมวาจาพับอีกูจ้าอะไรตัวดูที่เชิงจากกูจ้าอะไรนี่ทับชิดตัวตั้งงานดิเดอาเป็นปอนะทำให้เราปาราซิกาจีซงปาราซิกาสุราเราตั้งนานก็ส่งช่วงตัวไปเราเทพยาเลยนะไอ้เราปาราซิกาสุราตั้งนานก็ส่งช่วงตัวนั้นเป็นจีซงพี่นั่นเป็นเนี่ยการเราตั้งงานดิเดเราขอเลยตั้งงานเนี่ยกูจ้าอะไรพี่ก็เต็มไม่มีกรรมวาจาพับอะไรพี่มาอุตส่าห์คนนั้นก็ท่องเลซีสานะแล้วตัวเราตัดดีอาจีซองพี่บอกเอาอาเป็นงาคุมาจีซองพี่เนาะพี่มาอุตส่าห์ป่าซีตัวบลาร์เป็นป่าดีเด่นดีบอกเป็นทุกแก่ทุกป่าดีอะไรลาร์เลยสำหรับป่าซีอาเป็นดีดีได้จีบไปส่วนเลี้ยงมาไปชีด้านะยังจีได้รูปย่อรูปไม่ยาวบอกไอ้เนาะถ้าพี่ช่วยจังช่วยย่อเลยคนที่ขายจะเป็นป่าซีสุดาชาติบ้านนะเนาะนั่นชาติบ้านไอ้เนาะสำหรับตัวเราเนี่ยป่าซีกับป่าตัวกูจ้าอะไรรวยเลยบอกน้องพี่จ้าบอกถ้าพี่เมย์วุฒิงวยเนี่ยปัตตะเนปาสิจารกูจ่าละอมตะขัดอ่ะบะลงบะลงขัดตะเลยสรอวุฒิงวยเนี่ยกะตะเนปาสิจารอตาตนาตะคูลงกูอสิกขัดตะรุผิดตัวละเนาะตาตนาตะคูลงกูอสิกตื่นตัวละผิดตัวละวุฒิงวยอ่ะสรอยะหันตะบ้างกะวุฒิงวยกูโกดายไกลพี่รอไกลอูแม้ไกลเลยสรอยะบะลอปยัตนาไม่ชีเตอูเนาะไกลอูแม้ไกลเลยสรอยะอะเป็ดอะลอไม่จีเตอูไกลพี่รอเวอยู่ต้งซ้วยแม้สรอยะ
အရင်ပြည်ကြီးသွားလို့အဘက်ကအဘက်အနေနဲ့ပြောပါဆိုရင်တော့ဒါသူကပါစိတ်ပဲရှိတာဒေသနာကြားလို့ပြောဒါပေမဲ့အဲ့ဒီဝိတုငွေနဲ့ဝယ်လိုက်မယ်စာထဲကတိုင်းပြောမယ်ဆိုလို့ရှိရင်သူတို့တပိတ်တစ်လုံးဝယ်လိုက်တယ်သူကိုယ်တိုင်တပိတ်ဝယ်လိုက်တယ်ပတ်စံနဲ့ဝယ်လိုက်တော့အဲ့ဒီတပိတ်ဒီမအပ်စဘူးဘယ်သူမှအပ်တာလည်းမရှိသာသနာမှာရှိတဲ့ရင်ဘယ်ရင်ဘယ်ကွန်မှာမဟုတ်အပ်စတော့အဲ့ဒီတပိတ်နဲ့ဆုံးစားတဲ့ကိုရင်တိုင်းဥစဉ်တိုင်းဟိုအဘက်တန်တယ်အပြစ်ဖြစ်တယ်ပေါ့နော်ကိုရင်ဆိုလည်းဒဏ်ထိုက်တယ်ဥစဉ်ဆိုလည်းအပြစ်ဖြစ်တယ်ဘယ်ကိုရင်ဘယ်ဥစဉ်မှဒီတပိတ်စားလို့မရဘူးအာသူဝယ်ထားတယ်တပိတ်တော့မဝယ်ဘူးလေဆိုမရဘူးကိုမဝယ်လည်းမရသူဝယ်ထားတဲ့တပိတ်ဖြစ်တဲ့ကြောင်းသာသနာမှာဘယ်သူမှသုံးလို့မရတော့အဲ့တပိတ်အဲ့တော့အဲ့ဒီတပိတ်ကိုဖြတ်ပလိုက်မယ်ဖြတ်ပြီးတော့ဓာတ်လုံးမယ်တပိတ်ကိုတန်တန်ဟိုတပိတ်ကအဲ့အဲ့တန်နဲ့အသီးတွေပါလေလှီးမယ်ဓာတ်နဲ့လှီးမယ်အဲ့လှီးထားတဲ့အသီးမစားကောင်းတော့ဘူးအဲ့ဖြစ်သွားတာ။စာထဲမှာပါတာတော့ဝါပေါ့ဒံဘူး။သူကအဲ့ဓာတ်နဲ့ဒံဘူးတွေပါတွေလို့ဒံဘူးမဝါကောင်းတော့ဘူး။ဘာသောအဲ့ဓာတ်ဒီနေတကိဓာတ်ဟိုဖုံးကြီးကွယ်နဲ့ဝယ်ထားတဲ့ပတ်စံနဲ့ဝယ်တဲ့ဓာတ်ဖြစ်နေလို့။ကျွန်တော်နောက်ချောက်ဖြစ်သွားတာဖြစ်တယ်။တခါအဲ့ဒီဓာတ်ကိုမကြိုက်လို့ငမားကြိတ်လို့ပြီးငါများရတာနဲ့ငါမစားကောင်းတော့ဘူးသူက။ဘာလို့လဲဆိုတော့အဲ့ငမားကြိတ်ဒီဖုံးကြီးပတ်စံနဲ့ဝယ်ထားတဲ့ငါမျက်စိဖြစ်နေတယ်။အဲ့ငမားကြိတ်နဲ့ရတဲ့ငါမစားကောင်းတော့ဘူး။ဒီလောက်ထိကိုသူကစာထဲမှာအကုန်ဖွင့်ထားတာရေးထားတာ။ဆိုတော့ဒါကြောင့်သူကအဘက်တန်တရာလို့တော်တော်ရှိတာ။ဒါကြောင့်လေဘူးတွေ့ရဆရာတော်ကြီးကမပြောတဲ့လဲဆိုတော့တန်ခါတစ်တစ်အဘက်ဆိုတာကအဲ့ကိုတဘာပဲဒုက္ခရောက်တာတဲ့။သူများဒုက္ခမရောက်ဘူးတဲ့။ဝိတုဝင်ကိစ္စကသာသနာတစ်ခုလုံးဒုက္ခရောက်တာတဲ့။ကိုတဘာနဲ့အဘက်တန်တာမဟုတ်တသသနာလုံးအဘက်တန်သွားတဲ့ကိစ္စ။ဥပမာကြောင်းဆောက်တယ်။ဘုန်းကြီးကိုယ်တိုင်ဝယ်ပြီးတော့ဘီလက်မြေတန်ကြောက်တွေဝယ်ပြီးကြောင်းဆောက်တယ်။အဲ့ဒီကြောင်းသာသနာမှာမနေထိုင်တဲ့ကြောင်းဖြစ်သွားတာ။အဲ့တော့အဲ့ဒီကြောင်းမှာနေတဲ့ကိုရင်တိုင်းဥစဉ်တိုင်းအဲ့ကြောင်းကိုဝင်လာတဲ့ခိုတိုင်းကိုအဘက်တန်ကုန်ပြီ။အဲကြောင့်နေတိကိဒီပါစိတ်အဝိတုငွေနဲ့ပတ်သက်တဲ့အဘက်ကအမျိုးအစားအပြည့်သိပေမဲ့လည်းအမတန်ကြောက်စရာကောင်းတယ်။အခုဝူဟန်ဗိုင်းရပ်စ်တဲ့ဆိုးသွားမယ်နော်။ဝူဟန်ဗိုင်းရပ်စ်ဆိုးသွားဝူဟန်ဗိုင်းရပ်စ်ဆိုးတော့ဆိုးတော့တာတနာတာလုံးအကုန်ပြန့်သွားတယ်ရေးဆိုင်ရနော်။အဲ့လိုဖြစ်သွားတာ။အရင်ကြောက်ဖို့ကောင်းတာ။အဲကြောင့်ဆိုလို့ဆရာတော်တော်များများဒီဝိတုငွေကိစ္စကိုတော်တော်များသင်ပေးကြပြောပြကြပါတယ်။အရင်လည်းလေးနဲ့ပါတယ်နော်။အဲကြောင့်ဒီကပ္ပရကာရကသင်တန်းမှာအဲ့ဒါလေးတွေနော်အဓိကထားပြောနေတာပေါ့ဒီခုနကကပ္ပရာ10ရောက်ဆိုတာအဲ့ဒါပဲအဲ့တချို့ကတော့အပေါ်ရန်ထင်မယ်လေဝိတုငွေလည်းနဲ့မထင်ပြီးရောလို့ပေါ်ရန်လည်းတော်တော်များများသိကြတာများတယ်ဘုန်းကြီးဝိတုငွေမကင်ဘူးလို့ပဲလွတ်သိတာဘလို့မကင်တာလဲဘလို့ချင်းလဲဆိုတာအသေးစိတ်မသိကြအောင်အခုဆိုဘလို့အသေးစိတ်ကြတယ်လဲပေါ့နော်ဝိတုငွေလှူခဲရင်တောင်မှမလျှောက်ခဲရင်သုံးလို့မရတဲ့အနေအထားဖြစ်နေတာကိုချင်းကြီးမှမြင်နေတာပဲမှဒီတကားလေးကကိုချင်းမှပဲတကားရဲ့ထွန်းကို10ရောက်တော့ဝိတုငွေပါဆိုတော့အက်ခဲတယ်ကိုချင်းမှမြင်နေမြင်နေတွေ့လည်းတွေ့နေတယ်ဒါပေမဲ့အလူရှင်လည်းမလျှောက်ခဲ့ဘူးတခါရင်လည်းမလျှောက်ခဲ့ဘူးဆိုရင်ဘုန်းကြီးဘာမှလုပ်မရအောင်ဘာဖြစ်လို့လဲဆိုတော့၆မှမလျှောက်တာဘုရားရှင်ရဲ့ဝိနည်းကအဲ့လောက်ဒီအသေးစိတ်ကြားတယ်တတော်များကတော့အာလှူပြီးရင်ပြီးပြီလို့ထင်တာလေမဟုတ်ဘူးမလျှောက်ရင်မရအောင်အဲ့တော့ဝိနည်းအနေပြတဲ့ဆရာတော်တွေကအဲ့လောက်ထိကိုအတိအကျလိုက်နာပါတယ်ဒါတွေကတချို့ကတီကောင်းတီမှာမတိကျမှာအတူတူပါပဲငါတို့ကလည်းမကင်ဘူးသူတို့လည်းမကင်ဘူးဟိုငါတို့လည်းကပ္ပရန်သူတို့ကကပ္ပရန်နဲ့ကင်တယ်ငါတို့ကကိုယ်တိုင်ကင်တယ်ဒါပဲကွာလို့ထင်ကောင်းနေတာအများကြီးကွာလို့ကိုယ်နဲ့ဟိုကပ္ပရန်နဲ့ထားတယ်ဆိုတဲ့နေရာမှာလည်းဘလို့ပြောတယ်လေပြောတဲ့ခါမှာဟုတ်တယ်နော်ပြောတဲ့ခါမှာမအပ်တဲ့ပြောဆုံးမျိုးရှိတယ်ခုနလိုအဲတခါရဲထုံးတပိတ်သွားဝင်လိုက်ပတ်စံဘလောက်ထုတ်လိုက်ဟုတ်လားမလားပတ်စံ၅သိန်းလောက်ထုတ်လိုက်၅သိန်းလောက်ပေးလိုက်၅သိန်းလိုက်စွန့်လိုက်အဲလိုမျိုးဝတ္ထုငွေကိုနော်သူကပေးလိုက်ထုတ်လိုက်ဆိုတဲ့စကားမျိုးပေးကိုသုံးခွင့်မရှိဘူးအဲဆိုတော့အဲ့လောက်ထိကိုအသေးစိတ်သူကကြားတယ်အဲ့တော့ဒီဝတ္ထုငွေတိတ်ခါဘက်ကလိုက်နေတဲ့ရဟန်းတော်တွေကအဲ့ဒီအသုံးတို့နေရာစအများကြီးခရူးဆိုင်ရတာလက်နဲ့မထိအောင်တခုနဲ့ပြီးတာမဟုတ်ဘူးအဲ့ဒါတချို့ကလက်နဲ့မထိရင်ပြီးရောစာရင်းနဲ့ကတ်မယ်ရမရဘူးလားဘန်းလေးနဲ့ကတ်မယ်မရဘူးလားမရပါဘူးနော်အရန်ကိုတိကြတယ်နော်အရန်တိကြတယ်အဲ့တော့တချို့ကရက်တောင်ထဲမှာကဲ့လို့မရဘူးလားဆိုရက်တောင်လည်းမရပါဘူးနော်ညီလေးအဲ့ဒါမျိုးရှိတယ်ပေါ့နော်အဲ့တော့တခါတုန်းကဦးဇင်းတို့ဟိုကြိုက်လက်ပစ္စည်းမအောင်ဆရာတော်ကြီးဆိုတာရွှေချင်ခိုင်းတဲ့ကပဲနော်ဆရာတော်ကြီးဟိုဝင်းနီလေးစားပါ